မြစီမပရိသတ်များလုံးပဲမင်္ဂလာပါ။အော်တိုဘာလ21ရက်နေ့မွန်းလွဲ12နာရီမြစီမနျူးဆာဝါမြစီမသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ဆိုင်းခမ်းပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့တောင်ကူလေတက်စခန်းရှော့ဒုံးနဲ့ပြစ်ခတ်ခံရပြီးထိခိုက်ပျက်စီးမှုရှိတဲ့သတင်း။လေကေကောလက်လွတ်လိုက်ရပြီးတဲ့နောက်အာရှလမ်းမကြီးကိုထိန်းချုပ်နိုင်ရေးစစ်ကောင်စီတပ်အပြင်းထန်ကြိုးစားနေတဲ့သတင်း။ငစုံမှာစစ်ကောင်စီဖမ်းဆီးထားတဲ့ကလေးတူအပါအဝင်အမျိုးသား50ကျော်ပြန်မလွတ်သေးတဲ့သတင်း။တိုက်ပွဲပြင်းထန်နေတဲ့အမ်းမျိုးကစစ်ကောင်စီဝန်ထမ်းတွေထွက်ပြေးနေပြီးပိတ်မိနေသူတချို့ရှိတဲ့အကြောင်းတွေအပါအဝင်စိတ်ဝင်စားဖွယ်နဲ့အရေးကြီးတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာပါ။ပဲခူးတိုင်းတောင်ကူလေတက်စခန်းကိုရှော့ဒုံးနဲ့ပစ်ခတ်တိုက်ခိုက်ရမှာစစ်ကောင်စီတပ်သား၄ဦးသေဆုံးပြီး၆ဦးဒဏ်ရာရကဝိုင်းတွဲလေရင်တစီပျက်စီးပြီးရဟယင်ဒလန်နဲ့နောက်အမီးပိုင်း၃မြောင်ပျက်စီးခဲ့တယ်လို့ Brick Warrior for Myanmar BWM ကအော်တိုဘာလ21ရက်နေ့ဒီကနေ့မှာသတင်းထုတ်ပြန်ပါတယ်။တောင်ကူမြို့မှာရှိတဲ့တောင်ကူလေတက်စခန်းအတွင်းကိုတရခွန်မမရှော့တိုက်ဒုံး၃လုံးနဲ့အော်တိုဘားလ20ရက်ည8:23မိနစ်အချိန်မှာမစ်ရှင်24အနေနဲ့ပစ်ခတ်ခဲ့ရာနှလုံးကိုအောင်မြင်စွာပစ်ခတ်နိုင်ခဲ့တယ်လို့ဆိုပါတယ်။ရှော့တိုက်ဒုံးနှလုံးဟာလေတက်စခန်းအတွင်းမှာရှိတဲ့မော်တော်ယဉ်ဂိုဒေါင်နဲ့လေယာဉ်တိုးလောင်ယုံပေါ်ကိုကျရောက်ပောက်ကွဲခဲ့တာဖြစ်ပြီးလေယာဉ်နဲ့စစ်ကောင်စီတပ်သားတွေထိခိုက်ဒေဆုံးခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပစ်ခတ်မှုအပြီးအရေးပေါ်လူနာတင်ကား၃စီးလေတက်ထဲကိုဝင်သွားပြီးလူနာတွေကိုတည်ယူခဲ့ကြောင်းနဲ့စစ်ကောင်စီတပ်သား၄ဦးသေဆုံးပြီးအရာရှိ၂ဦးအပါအဝင်၆ဦးဒဏ်ရာအပြင်းထန်ရရှိခဲ့ကြောင်းအသေးစိတ်အခြေအနေတွေကိုဆက်လက်စုံစမ်းနေကြောင်း BWM ကဆိုပါတယ်။ပျက်စီးထိခိုက်သေဆုံးတာတွေကိုတော့စိတ်ချရတဲ့ဖျဲသီးတက်တွင်တရင်မြစ်ကနေအတည်ပြုတာပါလို့ Brick Warrior for Myanmar တာဝန်ရှိသူကမျက်စိမှာကိုပြောပါတယ်။ရှော့ဒုံးနဲ့ပြစ်ခတ်ပြီးပြီးချင်းစစ်ကောင်စီတပ်ဖက်ကလက်နက်ကြီး၃လုံးအပါအဝင်လက်နက်ငယ်တွေနဲ့ရန်တမ်းပြစ်ခတ်ခဲ့ပြီးကား၅စီးနဲ့ရှော့ဒုံးပြစ်ခတ်နိုင်တဲ့နေရာတွေကိုပတ်ရှာခဲ့တယ်လို့ BWM အဖွဲ့ကဆိုပါတယ်။ပြစ်ခတ်တဲ့နေရာကိုအတိအကျမသိတာကြောင့်ရန်တမ်းပြစ်ခတ်တာဖြစ်ပြီးကာကွယ်ရေးဘော်တွေအထိခိုက်မရှိဌာနေစခန်းအသီးသီးကိုဘေးကင်းလုံခြုံစွာပြန်လည်ရောက်ရှိခဲ့ပြီးဖြစ်ကြောင်းလည်း BWM တာဝန်ရှိသူကဆက်ပြောပါတယ်။အဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားတွေတေဆုံးဒဏ်ရာရရှိမှုနဲ့လေရင်ရဟတ်ရင်ပျက်စီးမှုအခြေအနေတွေကိုမြစည်းမအနေနဲ့တီးခြားအတည်ပြုနိုင်တာမရှိသေးပါဘူး။တောင်ကူလေတပ်စခန်းဟာကရင်ပြည်နယ်၊ကရင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာရှိတဲ့တော်လိုင်းအင်အားစုတွေကိုတိုက်ခိုက်ရမှာစစ်ကောင်စီရဲ့အားထားရတဲ့လေတပ်စခန်းဖြစ်တာကြောင့်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာအတည်ပြုထားပါရခင်ဗျာ။မြောက်ပြည်မြို့နီးလေကီကောဒေတာကိုလက်လွတ်လိုက်ရပြီးတဲ့နောက်စစ်ကောင်စီတပ်တွေဟာအာရှလမ်းမကြီးကိုစိုးမိုးနိုင်ရေးမြေပြင်စစ်ကြောင်းထိုးမှုအပြင်းအထန်လုပ်နေတယ်လို့ဒေတာတွင်စီရေးတရင်မြစ်တွေကမျက်စိမှာကိုပြောပါတယ်။လေကီကောမြို့တင်နဲ့32မိုင်အကွာမြောက်ပြည်မြို့နဲ့22မိုင်အကွာမှာတည်ရှိတဲ့ရင်ခွဲတောင်ကိုစစ်ကောင်စီတပ်တွေကသိမ်းပိုက်နိုင်ဖို့စူးစမ်းနေတာဖြစ်ပါတယ်။ရင်ခွဲတောင်ချင်းဟာပဲခူးတိုင်းဖျားကြီးကနေကရင်တိုင်းနယ်ဆက်စီရင်နဲ့စီးပွားရေးရမဟာဗျူဟာကျတဲ့မြောက်ရီမြို့ကိုဆက်သွယ်ထားတဲ့အာရှလမ်းမကြီးရှိပါတယ်။မြောက်ရီကုန်သွယ်ရေးစခန်းဟာတရက်ကိုအမေရိကန်ဒေါ်လာ5တန်ခွဲကုန်သွယ်မှုပမာဏရှိနေတာပါ။မြေပြင်ကတော့အင်အားများတယ်။ထိုးစစ်ပြင်းပြင်းထန်ထန်လုပ်နေတဲ့အရင်ပုံစံမဟုတ်ဘူး။အတင်းဝင်လုံးတာလက်နက်ကြီးပစ်ကူပေးပြီးတက်တယ်လို့ကရင်စစ်ဖက်သတင်းမြစ်ကမျက်စိမှာကိုပြောပါတယ်။အင်အား200ခန့်ပါတဲ့တပ်မ44တပ်မ55တပ်မ89ဒုံးတက်အမြောက်တက်နဲ့ဒရုန်းတက်တွေကစစ်တီတွေနဲ့စုဖွဲ့ထားတဲ့စစ်ကောင်စီတပ်ဟာအနည်းဆုံးနေရာနှစ်ခုခွဲပြီးရတရပတ်တပတ်ခန့်ကြာထိုးစစ်ဆင်မှုလုပ်နေရမှာကရင်အမျိုးသားလွမြောက်ရေးတပ်နဲ့မဟာမိတ်တွေကခုခံမှုတွေကြောင့်အချိန်ချင်းတက်လန်နေပြီးအထိကအကြဆုံးများနေတယ်လို့ဆိုပါတယ်။ဒါ့အပြင်ရင်ခွဲတောင်ကျောမှာလည်းတိုက်လေရင်နေနဲ့၃ချိန်ဘုံကျဲတိုက်ခိုက်မှုကိုစစ်ကောင်စီတပ်ကပြုလုပ်ခဲ့ပါတယ်။မြောက်ရီမြို့နီးလေကီကောဒေတာကိုချင်းချောက်နေတဲ့စစ်ကောင်စီရဲ့ဆွဲတော်ကုန်းပြူဟာအမြောက်စခန်းကုန်းကို KLLA PDF ပူးပေါင်းတပ်ဖွဲ့တွေကအော်တိုဘားလ18ရက်နေ့မှာအပိသက်တိုက်ခိုက်သိမ်းပိုက်ခဲ့တာကြောင့်လေကီကောဟာစစ်ကောင်စီကင်းစင်တဲ့နယ်မြေဖြစ်လာပါတယ်။အဲ့ဒီဒေတာကိုပြန်လည်ထိန်းချုပ်နိုင်ရေးစူးစမ်းနေတဲ့စစ်ကောင်စီဟာရင်ခွဲတောင်နဲ့မိုင်း၁၀ခန့်အကွာမှာရှိတဲ့ခြေလင်းတပ်ရင်း205တပ်ကိုလေကြောင်းနဲ့ခဲယမ်းတဲ့ရိက္ခာဖြည့်တင်းမှုတွေလည်းလှုပ်လာခဲ့ပါတယ်။လေကီကောကြပြီးတဲ့နောက်အနီးပတ်ဝန်းကျင်မှာရှိတဲ့စစ်တပ်စခန်းငယ်တချို့တပ်ရုံသိမ်းသွားခဲ့ပြီးစခန်းကြီးဖြစ်တဲ့ရင်ခွဲတောင်နဲ့မိုင်90အကွာမှာရှိတဲ့တိဘော်ဘူးစခန်းမှာတွားရောက်ပူးပေါင်းနေကြပါရခင်ဗျာ။မန္တလေးတိုင်းငဇုံမြို့နယ်ညောင်လေးပင်ကြီးရွာမှာစစ်ကောင်စီဖမ်းဆီးထားတဲ့စစ်ရှောင်တွေကအသက်မပြည့်သေးတဲ့73နှစ်အရွယ်ကလေးအပါအဝင်အမျိုးသားဦးရေ90ကျော်ကိုပြတ်မလို့ပေးသေးဘူးလို့ဒေသခံတွေကသိရပါဗျ။
ပြီးခဲ့တဲ့အော်တိုဘားလ၈ရက်နေ့မှာစစ်ကောင်စီကညောင်လေးပင်ဖုန်ကြီးကျောင်းမှာဆွေးပေးရှောင်နေတဲ့အမျိုးသမီးအမျိုးသားစုစုပေါင်းဦးရေ200ဝန်းကျင်ကိုအကြောင်းမဲ့ဖမ်းဆီးခဲ့ပါတယ်။အဲဒီနောက်အော်တိုဘားလ၉ရက်နေ့မနက်မှာအမျိုးသမီးနဲ့အသက်50အထက်အမျိုးသားတွေကိုပြန်လှုပ်ပေးလိုက်ပေမဲ့အမျိုးသား100ကျော်ကိုဆက်လက်ဖမ်းဆီးထားခဲ့ပါတယ်။အော်တိုဘားလ16ရက်နေ့မှာ52ဦးကိုငွေပေးချေရွေးခိုင်းပြီးပြန်လွတ်ပေးခဲ့ပေမဲ့ကြံဦးရေ50ကျော်ကိုငဇုံမြို့နယ်ဘောလုံးကွင်းထဲမှာဖမ်းဆီးထားဆဲဖြစ်တယ်လို့ငဇုံမြို့နယ်ပကဖတာဝန်ရှိသူတဦးစီကတရားဝါတယ်။ငဇုံမြို့နယ်မှာစစ်ကောင်စီကဖမ်းဆီးမှုတွေကိုအခုရက်ပိုင်းအတွင်းခက်စိတ်စိတ်ပြုလုပ်လာပြီးအော်တိုဘားလ19ရက်ညနေ6နာရီကျော်ကလည်းငဇုံနဲ့မြင်းမှုမြို့နယ်အဆက်ရဲပတိုင်းစိတ်အရှိရွာတက်မြည်တင်စီမံကိန်းမှာမြည်တင်စောင့်သူလဲတောင်သူအမျိုးသား9ဦးကိုလည်းဖမ်းဆီးသွားတယ်လို့ငဇုံမြို့ဒေသခံဒီစီကတရားဝါတယ်။မြို့သားရွာသားနှစ်စိမ့်စားတဲ့နေရာတွေမှာလုံခြုံရေးယူနေတဲ့စစ်ကောင်စီတပ်ကညောင်လေးပင်ဖောင်ကတော်ကုလကြီးငန်းမြာစတဲ့ကြေးရွာတွေမှာလည်းဖမ်းဆီးငွေညှစ်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စက်တင်ဘာလနဲ့အခုအော်တိုဘာလပထမပတ်အတွင်းငဇုံဒေသခံ200ထက်မနည်းဖမ်းဆီးခံရပြီးငွေပေးရွေးယူနေရတယ်လို့ဒေသခံတွေကပြောပါတယ်။ဝင်းနမိတ်တာယုံဆရာတော်ကိုပြစ်ခတ်မှုမှာဦးဆောင်တဲ့အလဲပိုင်းတိုင်းစစ်ထဏာချုပ်လက်အောက်ခံကြောက်စဲတက်နယ်အမှတ်1ဗိုလ်မှူးမိုးမင်းဦးကဖောင်ကတော်ကြေးရွာကပြူစောထီငမိုးတောင်ရွာဘူးကြေးရွာကညွန့်လွင်မင်းထွေစားတဲ့ပြူစောထီအဖွဲနဲ့ပူပေါင်းပြီးငဇုံမြို့နယ်မှာရှိတဲ့ဒေသခံအရက်သားတွေကိုဖမ်းဆီးမှုတွေဇက်တိုက်လုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။အဲ့လိုဖမ်းဆီးနေတာဟာတတလုံးငဇုံမြို့နယ်မှာထိတွေ့တိုက်ပွဲဖြစ်နေတာကြောင့်လူငယ်လူလက်ပိုင်းအမျိုးသားမှန်သမျှကိုဖမ်းဆီးနေတာဖြစ်နိုင်တယ်လို့ဒေသခံတချို့ကယူဆကြပါတယ်။အော်တိုဘားလ20ရက်မနက်7နာရီကလည်းငဇုံမြို့နယ်မိုးထောင်နဲ့ငမ်းမြကြီးကြေးရွာမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလေကြောင်းကနေဘုံကျဲတိုက်ခိုက်နေတယ်လို့ကာကွယ်တပ်ဖွဲ့တွေကပြောထားပါတယ်။စစ်ကောင်စီအနေနဲ့ဒေသခံတွေကိုဓားမြတိုက်လူယူနေုံသာမကလေကြောင်းကနေဘုံကျဲတိုက်ခိုက်တာဒေသခံအရက်သားတွေကိုဖမ်းဆီးတပ်ဖြတ်တာငွေညစ်တာတွေပြုလုပ်နေတယ်လို့ငဇုံမြို့နယ်ပကဖာနဲ့ဒေသခံတွေကပြောပါတယ်။အဲ့လိုပြုလုပ်နေတာကြောင့်မိုးထောင်ကြေးရွာအုပ်စုငမကြီးညောင်လေးပင်မင်းကြီးကျက်တောင်ရွာဘူစတဲ့ငဇုံအနောက်ချမ်းမှာရှိတဲ့ဒေသခံ2000ကျော်ဟာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်ခင်ဗျာ။ရခိုင်ပြည်နယ်အမ်းမြို့နယ်နာပါခအနီးတိုက်ပွဲတွေပြင်းထန်လာခဲ့တဲ့နောက်အမ်းမြို့ပေါ်မှာရှိတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေဟာထွက်ပြေးတိမ်းရှောင်နေကြပြီးအကြီးအကဲနဲ့ဝန်ထမ်းတချို့ဟာမြို့ပြင်ထွက်မရဘဲပိတ်မိနေတယ်လို့သိရပါတယ်။အော်တိုဘားလ20ရက်နေ့မှာအေအေနဲ့စစ်ကောင်စီတပ်တို့အနောက်ဘက်တိုင်းစစ်ထဏာချုပ်နာပါခအနီးမှာတိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်။အမ်းမျိုးထွက်ကားလမ်းတွေကိုစစ်ကောင်စီကဖြတ်တောက်ပိတ်ဆို့တဲ့ကြားကနေဝန်ထမ်းအများစုဟာတောလမ်းကနေထွက်ပြေးနေကြပြီးတချို့ကတော့တိုက်ပွဲအခြေအနေကြောင့်လှည့်ပြန်ရတဲ့အထိဖြစ်နေတယ်လို့ဌာနဆိုင်ရာနဲ့နှိစက်တူတူကမျက်စိမှာကိုပြောပါတယ်။ကျောင်းဆရာဆရာမတွေလည်းထွက်ပြေးလာကြတာရှိတယ်။သူတို့ကတော့ကိုဒေတာကိုပြန်သွားလို့လွတ်သွားကြပြီ။ဒါပေမဲ့အန်းနဲ့ကနေထွက်ပြေးတဲ့ဝန်ထမ်းတချို့အကြီးအကဲတယောက်လည်းပါတယ်။အော်တိုဘားလ18ရက်နေ့ကသူတို့လမ်းပြငှားပြီးခေါ်တာလမ်းလေးကွာမှာလက်နက်ကြီးထိမှန်ပြီးလမ်းပြကတေသွားလို့ရှောင်မဲ့သူတွေအန်းနဲ့ပြန်သွားရတယ်ဆိုပြီးသူမိသားစုကပြောကြောင်းသတင်းမြစ်ကဆိုပါတယ်။အမျိုးကိုလှည့်ပြန်လာရတဲ့ဌာနဆိုင်ရာအကြီးအကဲနဲ့ဝန်ထမ်းတွေရဲ့လုံခြုံရေးအရာဌာနအတိအကျနဲ့ယာတူးကိုတော့ပြောကြားထားတာမရှိပါဘူး။ထွက်ပြေးလွတ်မြောက်လာတဲ့ပညာရေးဝန်ထမ်းတွေဟာမကွေးတိုင်းကိုတင်ဆောင်ဖို့မလွယ်ကူလာကြောင်းဘေးလွရာနှီးဆက်ရာနေမြေတွေမှာရှိတဲ့ဆွေမျိုးမိသားစုတွေထံခိုးလုံနေရတယ်လို့သိရပါတယ်။အမျိုးအနောက်ပိုင်းတိုင်းစစ်ထဏာချုပ်နာပါခအကြီးအကဲတွေဟာလက်ရှိမှာတပ်မိသားစုတွေကလွဲလို့ဌာနဆိုင်ရာဝန်ထမ်းတွေကိုခီးထွက်ခွင့်မပေးသလိုနေရက်ကိုပြန်ဖို့လည်းခွင့်မပြုထားပါဘူး။အဲ့ဒါကြောင့်အမ်မင်ဘူးကာလန်ကိုတပ်မိသားစုဝင်တွေကလွဲလို့ရုံးဝန်ထမ်းတွေကိုထွက်ခွာခွင့်မပေးတဲ့အတွက်ရုံးတက်ဖို့ပြက်ကွက်တာဒါမှမဟုတ်ထွက်ပြေးရင်ဖမ်းဆီးရမိတဲ့အခါထောင်တန်းချမှတ်မှာဖြစ်တယ်လို့နှိစက်သူတွေစီကသိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလကလေးကအထွေထွေအုပ်ချုပ်ရေးမှုနဲ့အနောက်ဘက်တိုင်းစစ်ထဏာချုပ်နာပါခါရိုရဲ့ထောက်ခံချက်ရမှသာအမ်ဖရန်ကာလန်ကိုဖျက်ဆီးသွားလာခွင့်ကန့်သက်ထားပြီးအဲ့ဒီနောက်အခုအော်တိုဘားလမှာအမ်မြို့နယ်မှာတိုက်ပွဲပြင်းထန်လာတဲ့အတွက်ဌာနဆိုင်ရာဝန်ထမ်းတွေနဲ့မိသားစုဝင်တွေကိုမြို့ပြင်ကိုထွက်ခွင့်မပေးတော့တာဖြစ်ပါတယ်။ဒါပေမဲ့တပ်မိသားစုဝင်တွေကတော့တင်းရှောင်နေကြပြီးအမ်ဖရန်ကာလန်ပေါ်မှာရှိတဲ့အမ်မီဘူးစစ်စေးဂိတ်ပဲပဒုံစစ်စေးဂိတ်တွေကစစ်ပီးရှောင်မဲ့အရက်သားဌာနဆိုင်ရာဝန်ထမ်းတချို့ကိုအခုရက်ပိုင်းအတွင်းဖမ်းဆီးစစ်ဆေးမှုတွေလုပ်နေတယ်လို့ရခိုင်မကွေးနယ်စပ်မှာရှိတဲ့ဒေသခံတွေရဲ့အဆိုအရသိရပါတယ်။
တိုက်ပွဲအရှိန်မြင့်လာတဲ့အမ်းမြူနယ်မှာစစ်ကောင်စီကပြီးခဲ့တဲ့3လကံကစလို့လုံခြုံရေးပုံမူတင်းကျပ်တာသတင်းအမှောင်ချတာတွေပြုလုပ်နေပြီးသူတို့အချင်းချင်းမှလည်းမယုံတင်ကာမှုတွေရှိလာတာကြောင့်ဌာနဆိုင်ရာအကြီးအကဲနဲ့ဝန်ထမ်းတချို့ကလည်းဖမ်းဆီးစစ်ဆေးအချင်းချတာတွေပြုလုပ်လျက်ရှိနေပါတယ်။ဒါ့အပြင်အမ်းမြူနယ်မှာကြန့်ရှိနေတဲ့တပ်ရင်းတပ်ဖွဲ့နဲ့မြို့ပေါ်ရဲစခန်းကထွက်ပြေးတင်းရှောင်တဲ့စစ်သားရဲတပ်သားတွေကိုပြန်လည်ဖမ်းဆီးရမိရင်တေတံချမယ်လို့နပခအကြီးအကဲတွေကပြင်းပြင်းထန်ထန်သတိပေးထားတယ်လို့သိရပါတယ်။လက်ရှိအခြေအနေအရအမ်းမြူနယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နာပါခါနဲ့တုံးမိုင်ကျော်ကွာမှာရှိတဲ့စစ်ဆေးတပ်နာအရခတပ်တော် AA ကအပြင်းထန်ထိုးစစ်ဆင်လျက်ရှိပါတယ်ခင်ဗျာ။ကရင်ပြည်နယ်မြောက်ရီမြို့နယ်တောင်ဘက်မြောက်ရီဝေါ်လီကားလမ်းမပေါ်ဗလဲတိုကြီးရွာမှာရှိတဲ့ကားကင်းစခန်း၃ခုကစစ်ကောင်စီတပ်သားတွေစွန့်ခွာသွားတယ်လို့ Cobra Colon 2 Venom စစ်ကြောင်းကတရင်ထုတ်ပြန်ထားပါတယ်။အော်ဒိုဘာလာ19ရက်နေ့ညနေပိုင်းကအဲ့ဒီစခန်းတွေကစစ်ကောင်စီတပ်သားတွေစခန်းဆုံးခွာသွားတာဖြစ်ပြီးတော်လိုင်းပူပေါင်းတပ်တွေကနေမြေရှင်းလင်းရေးပြုလုပ်ပြီးတဲ့နောက်တင်ပိုက်လိုက်တယ်လို့သိရပါတယ်။မြရီမြို့နယ်လေးကေကောမြို့တစ်အနီးနောက်ဆုံးလက်ကျန်ဖြစ်တဲ့ဆွဲတော်ကုန်းဖြူဟာစခန်းကိုတော်လိုင်းပူပေါင်းတပ်တွေကတိုက်ခိုက်တင်ပိုက်ပြီး3ရက်အကြာမှာကာကင်းစခန်း3ခုကစစ်ကောင်စီတပ်သားတွေစခန်းဆုံးခွာသွားတာဖြစ်ပါတယ်။တေဘဘိုးမှာရှိတဲ့စခန်းကကာကင်းနေပါဘယ်တက်ကအထိုင်ချတာလဲအဲ့ဒါတော့တေချာမသိရသေးပါဘူးလို့ Cobra Colon 2 Venom စစ်ကြောင်းပြန်ကြားရေးကမျက်စိမှာကိုပြောပါတယ်စစ်ကောင်စီတပ်သားတွေစွန့်ခွာသွားတဲ့စခန်း၃ခုထဲက၂ခုဟာတေဘဘိုးစခန်းရဲ့ကာကင်းစခန်းနေဖြစ်တယ်လို့သိရပါတယ်အဲ့ဒီကာကင်းစခန်းနေမှာစစ်ကောင်စီတပ်သားအင်အား50ဝန်းကျင်နဲ့အထိုင်ချတယ်လို့ကရင်သတင်းမြစ်ကဆိုပါတယ်စခန်းဆုံးခွာသွားတဲ့ဖြစ်စဉ်အသေးစိတ်နဲ့ပတ်သက်လို့ Cobra Colon 2 Venom စစ်ကြောင်းကိုမျိုးစိမကဆက်သွယ်မေးမြန်းနေစေဖြစ်ပါတယ်။ဒါ့အပြင်အော်တိုဘားလ20ရက်နေ့နေ့လယ်ပိုင်းမှာမြောက်ရီမြို့နယ်တဝိုင်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေမှာအုံပြုလေးရှိတဲ့လေရင်တချို့ပြန်ဝဲတာတွေရှိခဲ့ပြီးအဲ့ဒီလေရင်တွေပေါ်ကနေအထုပ်တွေပစ်ချမှုရှိခဲ့တယ်လို့ဒေသခံတွေကပြောကြားထားကြပါတယ်။စကိုင်းတိုင်းဘူးတလင်မြို့နယ်မှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကစီပါကြီးရွာကဒေသခံပြည်သူ6ဦးကိုတပ်ဖြတ်ခဲ့တဲ့အပြင်နေအိမ်300ကျော်ကိုမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။စက်တင်ဘာလ18ရက်နေ့မှာစီပါကြီးရွာတွင်စစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်လာပြီးဒေသခံအချို့ကိုခေါင်းဖြတ်တပ်ဖြတ်ကာတချို့ကိုမိရှို့တပ်ဖြတ်သွားတာဖြစ်ပါတယ်။ဒေသခံတွေကိုဖမ်းဆီးပြီးခေါင်းတွေဖြတ်ပြီးအိမ်ဝန်းနေရာတွေမှာချိတ်ဆွဲထားတယ်ခြေချောင်းလက်ချောင်းတွေဖြတ်ရင်းတွေခွဲပြီးတခုတခြားစီဖြတ်တောက်ပြီးတတ်တယ်တချို့ကမီးရှို့တက်ဖြတ်ခဲ့တယ်လို့ဘူးတလင်မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ခံကမျက်စိမှာကိုပြောပါတယ်ဘူးတလင်မျိုးမှာရဲစခန်းကအင်အား100ကျော်နဲ့ထွက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာအော်တိုဘားလ16ရက်နေ့မှာစီပါကြီးရွာတွင်ဝင်ရောက်ပြီး3ရက်ကြာတက်ဆွဲပြီးတဲ့နောက်ဒေသခံ6ဦးကိုတက်ဖြတ်ပြီးနေအိမ်300ကျော်ကိုမီးရှို့ဖျက်ဆီးခဲ့တာဖြစ်ပါတယ်လက်ရှိမှာတော့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစီပါကြေးရွာကိုရှင်းလင်းဝင်နေတယ်အသက်ခံထားရသူ6ဦးထိတွေ့ထားတယ်အမျိုးသမီးလို့ယူဆရတဲ့အလောင်းတစ်ခုလည်းတွေ့ထားရတယ်လို့ဘူးတလင်ပအဖစီကတရားပါတယ်အော်တိုဘားလ20ရက်မနက်7နာရီအချိန်မှာတက္ကသနယ်ကြေးရွာနီးကိုစစ်ကောင်စီတပ်က MI-35 တိုက်ခိုက်ရေးရဟတ်ယာဉ်နဲ့လေကြောင်းတိုက်ခိုက်မှု၈ကြိမ်ပြုလုပ်သွားခဲ့တယ်လို့မြေပြင်သတင်းမြစ်တွေစီကတရားပါတယ်စစ်ကောင်စီတပ်ရဲ့စစ်ကြောင်းနဲ့လေကြောင်းရန်ကြောင်းဘူးတလင်မြို့နယ်အတွင်းကတက္ကသနယ်ဖိုကုံမွန်အိုညောင်ကုံစီပါဆိုင်းပြင်လေးစတဲ့ကြီးရွာတွေကဒေသခံ1000ကျော်နေရက်စွန့်ခွာဆစ်ရှောင်နေရပါတယ်ခင်ဗျာမြစီမနျူးဆာဝါမြစီမသတင်းစီစဉ်ကိုတင်ဆက်ပေးကြတာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ